ာထိုကြောင့်ကာလအချိန်တန်လင်းဘုရားသခင်သည်တင်တို့ချီးမြှောက်တော်မူမီအကြောင်းနဲ့တကိုးကြီးတော်မူတော်လက်တော်အောင်၌ကိုယ်ကိုယ်ကိုနှိမ်ချကြလောတင်တို့ကိုတည်နှင့်ကြီးရှုတော်မူသောကြောင့်တင်တို့၏စိုးရင်ခြင်းရှိသမျှတို့ကိုကိုယ်တော်၌အကြလောဆိုဒီကျမ်းပတ်ကရှင်ပေသူတို့ကဖော်ပြထားတဲ့ကျမ်းပတ်ဖြစ်ပါတယ်ကျွန်တော်တို့ရောက်စီတိုင်းကိုလူတိုင်းမှာရှိတဲ့အခက်အခဲတွေပြဿနာတွေနော်တနေ့မဟုတ်တနေ့တစ်ချိန်မဟုတ်တစ်ချိန်ကြုံရမယ်ဒီအရာတွေအားလုံးကိုဘုရားသခင်ရဲ့လက်တော်ထဲမှာဆက်ကအနံဖို့ရနှိမ်ချခြင်းနဲ့ဘုရားသခင်တက်ထဲမှာအနံဖို့တော့တကိုးကြီးမားတဲ့ဘုရားသခင်ဖြစ်တာနော်တကိုးကြီးတဲ့ဘုရားသခင်အဲ့တော့ဒီဒုက္ခတွေပြဿနာတွေဆိုတာကတော့အမျိုးမျိုးရှိပါတယ်ကျွန်တော်တို့စီးပွားနဲ့ပတ်သက်တဲ့ပြဿနာတွေအိမ်တော်နဲ့ပတ်သက်တဲ့ပြဿနာတွေယောဂနဲ့ပတ်သက်တဲ့ပြဿနာတွေနော်အခုဆိုရင်စစ်ပွဲနဲ့ပတ်သက်တာတွေယောဂကတ်ဆိုးတွေပြဿနာတွေအမျိုးမျိုးရှိတယ်အထူးသဖြင့်ဒီနေ့ကျွန်တော်ဒီနေ့ကိုရိုနာဗိုင်းရပ်စ်ကပ္ပအနက်မှာကပ္ပကျန်းမာရေးဖွဲ့ရတဲ့ဒါပန်ဒမစ်ကျွန်တော်တို့ကပ္ပကတ်ကြီးတစ်ခုအနေနဲ့တတ်မှတ်ခဲ့ပြီးတဲ့နောက်မှာပို့ပြီးတော့မှကြောက်ရွံ့စရာတွေဆိုးရွံ့စရာတွေအများကြီးရှိလာတယ်ဒီယောဂကူးဆက်ခံရတဲ့လူတွေများလာတယ်နောက်သေချာတဲ့လူတွေလည်းရှိလာတယ်များလာတဲ့အခါမှာကျွန်တော်အားလုံးဆိုးရင်နေရတဲ့အခြေအနေဟိုရောက်နေတယ်ဆိုတော့အဲ့ဒီမှာလူတယောက်ကသူပြောတဲ့ဟာလေးကိုကျွန်တော်စိတ်ထဲမှာကြားလာနေတော်တော်လေးကိုစိတ်ထဲမှာဟိုစာအင်မတားမစိတ်ချိခိုက်မိတဲ့စကားမျိုးကသူပြောတယ်ပြောချင်တာကသူကတော့တကယ်ဖြစ်နိုင်တဲ့အရာကိုသူကပြောတာပါတဲ့ကျွန်တော်ရဲ့အမိသားစုမှာတယောက်ယောက်ကမြန်ကိုရိုနာဗိုင်းရပ်စ်ကူးခံရသွားလို့ရှိရင်အဲ့ဒါကိုတိသွားတဲ့အခါကြားလို့ရှိရင်ကျွန်တော်ရဲ့အခြေအနေတွေကပြောင်းလဲသွားမယ်တဲ့ဘာဖြစ်သွားမလဲဆိုတော့ကိုချစ်တဲ့မိဘအဖိုးဘွာရောင်ဝင်ကိုရဲ့သားသမီးမြေသူတို့ကတရရကူးဆက်လို့ရှိရင်သူ့ကိုချီလို့မရတော့ဘူး။နားကျင်နဲ့နားလို့မရတော့ဘူး။အထူးနေကျင်နဲ့နေလို့မရတော့ဘူး။ဆိုတော့အဲ့ဒါချက်ချင်းပဲဒီယောဂကြောင့်မလို့မိသားစုမှာချစ်ခင်ရင်းနှီးတဲ့လူတွေနဲ့နော်မြေအဖိုးသားအမိတွေမိသားစုတွေနီးရတဲ့ဝေးရတဲ့အချိန်တွေကိုရောက်သွားမယ်ဆိုတော့အဲ့ဒါကိုဂယုဆိုင်ဖို့နော်သူကပေါ်ပြလာ။ဒါကျွန်တော်အတင်းတော်မှာလည်းပဲကျွန်တော်ရဲ့တရားယောဂပြန်ဒီယောဂရှိသွားလို့ရှိရင်ပြန်တွေ့ရတော့မှာမဟုတ်ဘူး။နော်ဆက်လေးရဲ့အနည်းဆုံးတော့တွေ့ရတော့မှာမဟုတ်ဘူး။နော်ကုသရမယ့်အခြေအနေတွေ။အဲ့တော့ဟိုဒီအာရကြောင့်မလို့လူတွေရဲ့စိုးရိမ်မှုအခုကျွန်တော်ကတရားမှဒီယောဂမကူးဆက်သေးဘူးဆိုတော့မသိနိုင်ဘူး။ကူးဆက်ခံရတဲ့မိသားစုကအဲ့ဒီအခြေအနေကိုရောက်နေပြီဖြစ်တယ်။နော်မတွေ့ရတော့ခွဲထားလိုက်တယ်နော်တနည်းအားစီထားပြလိုက်တယ်။နော်နောက်ပြန်တွေးကြည့်မှလည်းတွေးရတော့မယ်ဆိုတော့အဲ့ဒါတွေကချက်ချင်းဖြစ်လာတဲ့အဲ့ဒီစိုးရင်စိတ်တွေအများကြီးအဲ့ဒါတွေရှိလာတာပေါ့။အဲ့ဒါတွေကလူတိုင်းမှာဂျုံရမယ့်အရာတစ်ခုမဟုတ်တစ်ခုဒီယောဂာနဲ့ပတ်သက်ပြီးတော့တခြားဟာနဲ့ပတ်သက်တဲ့ပြဿနာတွေထဲမှာလည်းဒါတွေကရှိလာနေတယ်။ဆိုတော့အဲ့ဒီစိုးရင်မှုတွေကမရှိတာမျိုးရှိတယ်။ကျွန်တော်တို့ယုံကြည်သူတွေအားလုံးလည်းကမ္ဘာလောကထဲမှာလူတွေဖြစ်တဲ့အတွက်ဒီလူတွေအားလုံးဂျုံတွေ့ရတဲ့ပြဿနာကျွန်တော်တို့လည်းပဲကျုံတွေ့ရမှာပဲအဲ့တော့အဲ့ဒီပြဿနာတွေရာတဲ့မှာကျွန်တော်ရဲ့ဖခင်သခင်ကဘာတွေလုပ်ပေးနိုင်တယ်လဲဆိုတော့အဲ့ဒါတွေမေးစရာတွေလည်းရှိလာတယ်เนาะအဲ့ဒီအကြောင်းကိုကျွန်တော်ကကျမ်းပိုက်လေးထဲမှာပေါ်ပြတဲ့เนาะ90တက်ကနေ16ထိအားလုံးကတော့ပြောရတဲ့မှာဟုတ်စားပေါ့10လောက်ထိမှာပေါ်ပြတဲ့ဖခင်လုပ်နိုင်တဲ့ဂရုတော်တွေအကြောင်းကိုကျွန်တော်ပေါ်ပြခြင်းတယ်ပထမတစ်ခုကတော့ဖခင်ကကျွန်တော်တို့ရဲ့ကွယ်ကာယဖြစ်တယ်ဆိုတဲ့အကြောင်းခက်ခဲတဲ့ပြဿနာတွေခုနကကြုံရတဲ့အရာတွေအားလုံးထဲမှာဘုရားသခင်ကကျွန်တော်ရဲ့ကွယ်ကာယဖြစ်တဲ့အကြောင်းကိုဒါအပိုက်ငယ်တစ်မှာရေးထားတာအမြင့်ဆုံးသောဘုရားကြီးကွယ်ကာယဌာနတော်၌နေတော်သူသည်အနန္တတကုရှင်၏အရေးကိုခိုရလိမ့်မည်အဲ့ဒါကကွယ်ကာယကျွန်တော်ကို protect လုပ်ပေးတဲ့ဘုရားသခင်ကျွန်တော်ကိုကာကွယ်ပေးတဲ့ကာကွယ်တဲ့အရှင်ဖြစ်တဲ့အကြောင်းကိုအဲ့ဒါကိုဖော်ပြချင်တာတခြားဆာလ9ငယ်17မှာလည်းဒီလိုရေးထားတယ်ကိုတော်ကိုကူးစားတော်သူတို့မူကဝမ်းမြောက်ကြပါစေတော်တဲ့ဆောင်းလျှောက်တော်မူခြင်းကိုခံရ၍ဝမ်းမြောက်တည်နေကြွေးကြော်ကြပါစေတော်နာမတော်ကိုချစ်တော်ကြောင့်တို့သည်ကိုတော်ကြောင့်ဝမ်းသာရွှင်လန်းခြင်းရှိကြပါစေတော်ဆိုတာကိုတော်ကိုကူးစားတဲ့လူနော်ကိုတော်ကိုကူးစားတဲ့သူကဝမ်းမြောက်ခြင်းရှိပါစေဒုက္ခတွေပြတ်နယ်ဆာလန်ဆရာကသူကဒါဝိကသူ့ရဲ့ပြတ်နာတွေအမျိုးမျိုးထဲမှာနော်သူလည်းပြတ်နာတွေကြုံရတာပဲရန်သူတွေနဲ့ပြတ်နာစစ်တပ်ရတဲ့ပြတ်နာထွက်ပြေးရတဲ့ပြတ်နာသူ့ရဲ့အချင်းချင်းသူကလှုပ်ချမ်းတဲ့တပ်ဖြတ်တဲ့ပြဿနာတွေအမျိုးမျိုးရှိတယ်။အဲ့ဒီအချိန်မှာဘုရားသခင်ကသူ့ကိုကာကွယ်တဲ့ဘုရားဖြစ်တယ်ဆိုတာကိုသူကတွေ့ကြုံခံစားရတာ။အဲ့ဒီအတွေ့အကြုံကိုသူကအဲ့ဒီအချိန်မှာကနေဘုရားသခင်ကိုချီးမွမ်းနေတာ
ဲ့ဒါပါကြောင့်လဲဆိုတော့ဘုရားသခင်ကကျွန်တော်တို့ကိုကာကွယ်နေတဲ့ဘုရားသခင်ဒီနေ့ကျွန်တော်ရဲ့ဖြစ်နေတဲ့ကျွန်တော်ရဲ့အခြေအနေထဲမှာကျွန်တော်ကြောက်ရွံ့ပေမဲ့ကျွန်တော်ရဲ့စိတ်ထဲမှာကဘုရားသခင်ကတတ်နိုင်တယ်ဘုရားသခင်ကျွန်တော်ကိုကာကွယ်နိုင်တယ်ဆိုတော့အဲ့ဒီကကကျွန်တော်တို့စိတ်ထဲမှာပဲစိတ်ဖြည့်အောင်လို့စိတ်ဖြည့်ရသေးစိတ်ဖြည့်အဲ့လိုမျိုးမဟုတ်ဘူးဘုရားတကယ်ဂတိပေးထားတာဘုရားတကယ်ကျွန်တော်ကိုကွယ်ကာမယ်ဆိုတာကိုဂတိပေးထားတာရှိရဲ့ဒီ North Africa မှာပြဿနာဟိုစားပေါ့ဒီအကြောင်းလေးတစ်ခုကျွန်တော်ဖတ်ရဖို့တယ်အဲ့ဒီမှာယုံကြည်သူတယောက်နော်သူကအဲ့ဒီမှာဒီရန်သူတွေကသူ့ကိုလိုက်ပြီးတော့တတ်ရင်းနဲ့သူကထွက်ပြေးရတယ်သူကတယောက်တည်းရန်သူကအများကြီးသူ့ကိုဝိုင်းပြီးတော့နောက်မှာတပ်ဖြတ်တဲ့ခါကျတော့သူထွက်ပြေးနဲ့နောက်ဆုံးပြေးစရာနေရာမရှိဘူးကြောက်လိုင်ကိုတခုတွေ့တယ်အဲ့ဒီမှာဆိုတော့ကြောက်လိုင်ကိုအပေါက်ထဲကိုသူကဝင်သွားပြီးတော့မှအဲထဲမှာနေလိုက်တယ်ဆိုတော့အဲ့ဒီမှာသူနေတဲ့အခါမှာရန်သူတွေကလည်းလိုက်လာပြီးအဲ့နားမှာရောက်လာလို့တော့ပုန်းစရာဒီတနေရာပဲသူ့ကိုတွေ့ရင်တော့တတ်ဖို့သူတေဖို့ပဲရှိရတယ်သူဘာမှမတတ်နိုင်တဲ့သူဘုရားကိုသူဆုတောင်းတယ်ဘုရားသခင်ကျွန်တော်အခုကတေးရတော့မယ်ကျွန်တော်ကိုကာကွယ်ပါကျွန်တော်ကိုစောင့်ရှောက်ပါဘုရားသခင်ကိုသူဆုတောင်းတာအဲ့ဒါပဲရှိတယ်အဲ့တော့ဘုရားကိုသူဆုတောင်းအဲ့ဒီချိန်မှာဘာဖြစ်လာလဲသူကကြည်နေနေတုံနေတဲ့အခါမှာပင့်ကူတကောင်ဆင်းလာတယ်အဲ့ဒီပင့်ကူကအဲ့မှာသူကအမြင်နေပင့်ကူမြင်နေလို့တယ်သူကပင့်ကူမြင်နေလို့တော့ပင့်ကူမြင်ပင့်ကူအင်းလေးဖြစ်သွားတယ်ဒါပေမဲ့ဒီပင့်ကူမြင်ကဘာတတ်နိုင်မလဲเนาะသူ့ကိုဘူးကမကာကွယ်နိုင်ဒါပေမဲ့သူဘုရားကိုဆုတောင်းထားတဲ့အတွက်သူရန်သူတွေရောက်လာတဲ့ခါမှာလိုက်ရှာတော့ဒီလူမရောက်တော့မသိဘူးဒီလောက်ကွင်းမြေထဲမှာဘယ်လိုပျောက်သွားလဲပေါ့တော့အဲ့ဒီလိုင်ကိုတွေ့တော့လိုင်ကိုဒီကိုသူကလိုက်ကြည့်တဲ့ခါမှာအဲ့ဒီလူတွေကကြည့်တယ်ကြည့်တဲ့ခါမှာမတွေ့လို့ဆိုပင့်ကူမြင်တွေ့တယ်ပင့်ကူမြင်တွေ့တယ်ဆိုတော့ဒီပင့်ကူအိမ်ထဲမှာသူဝင်နေဆိုတော့ပင့်ကူမြင်ကအိမ်ကပြက်ရမှာဆိုတော့ပင့်ကူမြင်ရှိတယ်ဆိုတော့ဒီထဲမှာသူရှိစရာအကြောင်းမရှိဘူးဆိုတော့နောက်သူလက်လျှော့ပြီးတော့ပြန်သွားခဲ့ဆိုတော့အဲ့ဒီလူကဘာပြောလိုက်တယ်လဲဆိုတော့ဘုရားသခင်ပါလို့ရှိရင်တဲ့ပင့်ကူမြင်ကတတိုင်းကြီးဖြစ်သွားတယ်တဲ့ဘုရားသခင်မပါလို့ရှိရင်တော့တတိုင်းကြီးကပင့်ကူမြင်ပဲတဲ့သူပြောတဲ့စကားအင်မတန်မှစိတ်ထဲမှာတခွအားရရှိတယ်ဘုရားသခင်သူ့ကိုကယ်တာကတတိုင်းကြီးနဲ့ကယ်တာမဟုတ်ဘူးပင့်ကူမြင်လေးနဲ့သူ့ကိုကယ်လိုက်သူ့ရဲ့တဲ့ကိုဘုရားသူဆုတောင်းတာကိုနားညောင်းတယ်အဲကြောင့်ဘုရားသခင်ကကျွန်တော်ရဲ့ protector ကျွန်တော်ကိုကျွန်တော်ရဲ့အကွယ်အကာဖြစ်တယ်ဆိုတာဆာလံဆရာကအဲ့လိုဖော်ပြထားတာယောဟန်ပထမဆောင်9ငယ်18မှာလည်းရှင်ယောဟန်ဒီလိုပေါ်ပြတာလေဘုရားသခင်ရဲ့သားဖြစ်သောသူမန္တမယသည်ဒုစရိုက်ကိုမပြုတ်တတ်ဒီကိုငါတို့သိကြ၏ဘုရားသခင်ဖြစ်ပွားစေတော်မူသောသူသည်မိမိကိုယ်ကိုစောင့်ရှောက်သဖြင့်မာနသည်သူ့ကိုမထိခိုက်ရအဲ့ဒီမှာဘုရားသခင်ဖြစ်ပွားစေတဲ့သူ့ရဲ့သားသမီးကိုဘုရားသခင်ကစောင့်ရှောက်ထားတဲ့အတွက်မာနမထိရဘူးဆိုတာပေါ်ပြထားတယ်ဆိုတော့ကျွန်တော်ကဒီပတ်ဖတ်မဲ့ဒီဟိုစားလန့်စီစဉ်ဆရာထာမဒီချမ်းပဲကျွန်တော်အလုံးဒီဒီထဲမှာရေးထားတယ်ဘုရားသခင်ရဲ့ကွယ်ကာစောင့်ထင်းခြင်းအကြောင်းတွေဒီချမ်းပဲလေးကိုကျွန်တော်ကပေါ်ပြထားတာအဲ့တော့ဘုရားသခင်ကကျွန်တော်ရဲ့အကွယ်အကာဖြစ်တယ်ဆိုတာဒီတမိုင်းထဲမှာမဟုတ်ဘုရားသခင်ရဲ့ဂတိတော်ရှိလို့ကျွန်တော်ယုံကြည်သူများကိုဒီနေ့တိုင်အောင်ကျွန်တော်ရဲ့အကွယ်အကာဖြစ်တယ်ဆိုတဲ့အကြောင်းကိုအဲ့ဒါလေးကိုပေါ်ပြလို့ရတယ်ဒါပထမတစ်ခုပေါ့အပိုင်ငယ်နေ့မှာကျတော့ဗာရေးထားတယ်ဆိုဘုရားသခင်ဘုရားသခင်ကကျွန်တော်ရဲ့လုံခြုံရာဖြစ်တယ်အလုံးချုံရအပိုင်ငယ်မိနစ်အဲမှာရေးထားတာအပိုင်ငယ်နှစ်မှာမရေးထားရဲဆိုတော့သာဝရဘုရားသည်ငါခွန်လွန်ရာငါဤရဲတိုက်ငါကူးစားတော်ဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အဲ့ဒါကြတော့ခုနက protect เนาะအခုက safety ဒီ safety ကြတော့ဘုရားသခင်ကျွန်တော်တို့လုံချုံရလုံချုံချုံနဲ့ကျွန်တော်ကိုခွန်လွန်ကူးစားဖို့ရန်အတွက်နေရာဖြစ်တယ်ဆိုတာကိုဆာလံဆရာအဲ့လိုပေါ်ပြထားတယ်သုတ်တန်ကျမ်း18အငယ်30မှာမရေးလဲဆိုတော့ထာဝရဘုရား၏နာမတော်သည်ခိုင်ခန့်သောရဲတိုက်ဖြစ်၍ဖြောင့်မတ်သောသူတို့သည်ပြေးဝင်သဖြင့်လုံခြုံစွာနေရ၏ဆိုတော့ဘုရားသခင်ကဘုရားသခင်ရဲ့အတ္တတာဘုရားသခင်ရဲ့အထင်းမှာဝင်ရောက်ခိုလုံလို့ရှိရင်လုံခြုံတယ်ဆိုတာကိုပေါ်ပြတာကျွန်တော်အရင်တော့အင်မတမခွန်အားရတဲ့တရားဟောချက်တစ်ခုကျွန်တော်ဝင်မြဘူးလေအဲ့ဒါကဘုရားသခင်ကျွန်တော်ရဲ့ခိုလုံရာနေရာဆိုတဲ့အကြောင်းကိုတော့ဒီယောရှုမတ်စာထဲမှာရှိတဲ့ခါမှာအဲ့ဒီမှာခိုလုံရာနေရာဆိုတော့မြို့တွေဘုရားသခင်ကတတ်မှတ်ထားတာကိုနော်ရန်သူတွေလိုက်ပြီးတော့ပြေးပြီးတော့အဲ့ဒီမြို့ထဲကိုဝင်လို့ရှိရင်ရန်သူတွေလိုက်ပြီးတော့တတ်လို့မရဘူးဒါ Century City ဆိုတာဒီအမေရိကန်မှာလည်းနော်
ဒုက္ခတဲ့ဝင်ရောက်ပုံခုနေလို့ရှိတယ်တော့ပြီးတော့ဖမ်းလို့မရဘူးဆိုတဲ့အမျိုးကြီးအဲ့တော့ဘုရားသခင်ရဲ့တတ်မှတ်ထားတဲ့မြို့ကြီးရှိတယ်အဲ့ဒီမြို့တဲကိုဝင်ပြီးတော့ပုံခုတော်လို့ရှိရင်တွားပြီးတော့သူ့ကိုမဖမ်းရတော့တွားပြီးတော့သူ့ကိုမတက်ရတော့လုံခြုံသွားတယ်လုံခြုံနေရမြို့ကြီးအကြောင်းကိုကျမ်းစာထဲမှာအဲ့လိုရေးထားတယ်ဒီနေ့ဘုရားသခင်တဲကိုခိုးလုံသွားတယ်ဘုရားသခင်တဲကို
နေတဲ့အခါမှာဘုရားသခင်ကျွန်တော်ကို save ကျွန်တော်ကိုလုံလုံချုံချုံထားနေတယ်ဆိုတဲ့အကြောင်းအဲ့လာကိုပေါ်ပြခြင်းကျွန်တော်အရင်တုန်းကသာသနာတခုပြောပါဒါပေမဲ့အဲ့သာသနာကတကယ်တမိုင်းချက်ကနော်တကယ်ဖြစ်ပြတဲ့သာသနာဖြစ်တဲ့အကြောင်းကိုအခုပြန်တွေ့တဲ့အခါအဲ့လာလေးကိုပြန်ပြီးတော့ပေါ်ပြခြင်းဒါ1960ခုနှစ်လောက်မှာဒါလည်းအာဖရိကကင်ညာမှာဖြစ်ပြခဲ့တဲ့အကြောင်းလေးပါကင်ညာမှာတပုံထတဲ့အချိန်နော်တပုံထတဲ့အချိန်မှာအဲ့ဒီအတော်တဲမှာတာနာပြုဆရာတာနာပြုဆရာလင်မယားနှစ်ယောက်အဲ့ဒီမှာတွားပြီးတော့တာနာပြုတယ်မက်နဲ့လော်ရာသူတို့နှစ်ယောက်ကအဲ့ဒီမှာတာနာတွားပြုတယ်တာနာတွားပြုနေတဲ့ကင်ညာမှာလည်းဥစားစစ်တိုက်တာတွေစစ်ဖြစ်တာတွေမကြာခဏဖြစ်တယ်အဲ့တော့အဲ့ဒီတပုံတွေကလည်းလင့်လစ်လို့ဆွေရတွေကိုတိုက်တယ်နောက်ဒီတာနာပြုတွေနောက်ပြီးတော့ဧည့်တွေတွေကိုလည်းသူကတပ်ဖြတ်တာအဲ့လိုမျိုးတွေရှိတယ်အဲ့တော့တနေ့ကျတော့ကင်ညာကနေသူတို့ကဒီနိုင်ရိုဘီသွားတယ်ဒီလေမြန်မာလန်ရိုဘာသူတို့မောင်းပြီးတော့စီးပြီးတော့သွားညမိုးချုပ်တယ်နိုင်ရိုဘီမြောက်ကစက္ကန့်မိုင်လောက်လုံမာတယ်အဲ့ဒီမှာကားပြတ်သွားတယ်မိုးလည်းချုပ်သွားတယ်ဆိုတော့အဲ့ဒီအချိန်မှာသူတို့ကဟိုမိုးလည်းချုပ်ပြီးကားလည်းပြတ်တယ်ဆက်သွားလို့မရတဲ့အခါမှာဒုက္ခတွေရောက်လာတယ်အဲ့ဒီအခါမှာတပုံတွေကလည်းတိတဲ့အခါမှာတပုံတွေကဒီဧည့်တွေတာနာပြုတ်တွေကိုလာပြီးတော့တတ်ပွေရံအတွက်သူတို့လာကြတယ်အဖွဲစင်းနဲ့လာတဲ့အခါမှာသူတို့လည်းပဲကားတကားကိုပိတ်ပြီးတော့အထက်မှာဖခင်ကိုဆုတောင်းပြီးတော့နေလိုက်တယ်။တပုန်ကသူတို့နာကိုရောက်လာပြီးတော့တတ်မယ်လို့သူတို့ထင်ပေမဲ့မိုးလင်းတဲ့အချိန်သူတို့ကအဲကားထဲမှာပဲနေတပုန်နေမလာဖြစ်ဘူး။သူတို့လည်းအင်မတန်အော်ရတယ်။နောက်နေ့မှတင်းကြတာဘာလဲဆိုတော့သူတို့ရဲ့ကားနာကိုတပုန်နေလာပြီးတော့သူတို့ကိုတတ်ပွင့်ရန်အတွက်လာတဲ့အခါမှာလူ16ယောက်လူကအတိတ်ကြံတော့လူကတကယ်တန်တမာမာလူကြီး16ယောက်ကသူကားကိုပပလဲဝိုင်းထားတာတွေ့တယ်တွေ့အဲ့ဒီတပုံတွေကမတွားရဲပဲနဲ့ပြန်သွားကြတာဆိုသူတို့လည်းပဲအင်မတန်မှအော်အဲ့လူ16ယောက်ဘာလို့လဲနော်သူတို့ကိုတတ်ဖို့လာတဲ့တပုံတွေတော့ကြောက်သွားတယ်ဆိုတော့ဒီလူတွေကအင်မတန်အော်ဆရာကောင်းတဲ့အချင်းတွေဆိုတော့သူတို့ကအဲ့ဒါကိုသူစိတ်ထဲမှာမှတ်ထားလဲသူတို့တကယ်အော်ဆရာကောင်းတဲ့အကြောင်းလို့ပဲသူတတ်မှတ်ထားတယ်ဒါပေမဲ့သူတို့တာနာပြုတ်ပြီးတော့ပြန်တဲ့အခါမှာတနာပြုပြန်တဲ့အခါမှာအဲ့ဒီမှာသူတို့ဟိုမိတ်ဆွေတွေရှိတယ်ဆူတောင်းဝင်းတစ်ဖွဲ့ရှိတယ်အဲ့ဒီဆူတောင်းဝင်းအဖွဲ့တွေကဘာပြောလဲဆိုတော့ငါတို့တွေတဲ့မင်းတို့လင်မယားအတွက်ကိုအထူးဆူတောင်းခဲ့တယ်တဲ့မတ်လ23ရက်နေ့1960ငါတို့မှတ်မိတယ်ငါတို့လူ16ယောက်မင်းတို့အတွက်ဆူတောင်းခဲ့တယ်တဲ့ဆိုတော့အဲ့ဒီခါကျမှဒီတနာပြုလင်မယားကတိသွားတယ်ဒီ16ယောက်ဆူတောင်းနေတဲ့16ယောက်ကသူတို့ကကောင်းကင်တမန်တွေဖြစ်ပြီးတော့တနာပြုကိုနာရိုဘီမှာရှိတဲ့သူရန်သူတဲ့ကနေကဲနှုတ်ခဲ့တာဘုရားသခင်အဲ့လိုပြုပြင်ပေးခဲ့တာဆိုတော့သူကအဲ့ဒါကိုသူရဲ့တက်တေခံတဲ့စာအုပ်ထဲမှာအဲ့လိုရေးထားတယ်ပေါ်ပြထားတယ်အင်မတန်မှအောစရာကောင်းပါတယ်ကျွန်တော်ရဲ့ဆုတောင်းတဲ့ဆုတောင်းဝိုင်းနေဆုတောင်းတဲ့ဥစ္စာယုံကြည်သူဆုတောင်းတာအလားတာမဟုတ်ဘူးအဲ့ဒီဆုတောင်းတာတွေကကောင်းကင်တမန်ဖြစ်ပြီးတော့တာနာပြုကွင်းမှာတာနာပြုတဲ့လင်မယားများကိုအသက်ကယ်ခဲ့တယ်အဲ့ဒီမှာရှိတဲ့လူရိုင်းတွေတပုံတွေကိုဘုရားတကူရှိတဲ့အကြောင်းကိုပြနိုင်ခဲ့တဲ့နော်တက်တေခံချက်ကြီးတခုအဲ့ဒါဖြစ်ခဲ့တယ်ဆိုတာအဲ့ဒါကိုကျွန်တော်တွေ့ရတယ်တုတ်တန်ချမ်း29 25မှာဗာရေးထားတယ်ဆိုလူကိုကြောက်ချင်းတဘောဒီကြောက်ကွင်းကိုထောင်တတ်ဤထောင်ရဖျားကိုခိုးလုံတော့သူမူကားလုံခြုံလိမ့်မည်တဲ့စမ်းစမ်းပါအများကြီးရှိရဲကျွန်တော်အဲ့ဖျားတချို့တွေရွေးပြီးတော့ပေါ်ပြဖျား၌ခိုးလုံတော့သူဒီလုံခြုံလိမ့်မည်ဒီနေ့ကျွန်တော်ပြဿနာရဲ့အမျိုးမျိုးရှိတယ်ကျွန်တော်အဲ့နိုင်မှာကျွန်တော်ဆုတောင်းကြတယ်ကျွန်တော်ဆုတောင်းခြင်းအလဟာတာမဟုတ်ဘူးကျွန်တော်ကိုယ်တိုင်လည်းပဲအခါတိုင်းတနေ့ကို2ချိန်3ချိန်လောက်ဆိုတော့ဒီနေ့ဆိုလို့ရှိရင်ဥစ္စာထိုင်လိုက်တိုင်းကိုဆူတောင်းတယ်နော်ဗိုင်းရပ်စ်တွေကျွန်တော်မိသားစုကိုမချိပါစေနဲ့အတင်းသူတင်သားတွေကိုမချိပါစေနဲ့ကျွန်တော်အချိန်ချင်းဆူတောင်းမယ်ကျွန်တော်ရဲ့ဆူတောင်းချက်တွေကအလကားမဖြစ်ဘူးကျွန်တော် chain prayer ကျွန်တော်ဒီအတွက်အထူးဆူတောင်းတယ်ဒါအလကားမဖြစ်ဘူးဘုရားသခင်ကနားညောင်းပြီးတော့ကျွန်တော်ကိုလုံခြုံစေမယ်ဆိုတာအဲ့ဒါကိုဖော်ပြခြင်းအာမင်တတိယကျမ်းပိုက်မှာကျတော့ထာဝရဘုရားကြီးကျွန်တော်တို့ရဲ့လွတ်မြောက်ရာဖြစ်တယ်
Dom ya salan dia kuzet tu ngai tu atau mah bayi thale sura. Akin sinsin musu I jauh ini lekang tita do anani lekang tinggu kinlu siro mu I. Elaga lumiao cing thawa piari cungu lumiao ya cungu gu kue kari cungu gu longchong siri api cungu gu lumiao siri piar si deh sura. Ajang elaga popja jin. Dah di lumiao cing ajang ale cungu gu Jatuhari tiada ni lumiau dah, acak teh tiada ni lumiau dah, kek kek tiada ni lumiau dah. Jono ini lalu temin tiada ni lumiau dah, ini lumiau cing anu ah, jono muda ni lumiau cing ah. Tiada yang kata jono gua lupa mah, jono lumiau mah. Ini lumiau cing gua pilih naga, pilihan tu kan pilih sudah gua. Salah siapa dulu papi ada lah. Jangan sama amian ibe jono dia lepik ke, kemian lepak bume. Mungkin ni tiada ni pilihan tu kan. Lumiau sih, mungkin tema timur di pihak yang kama, no muam biru tiada macam ni, pihak yang awas atas itu lumiau sih. Tanjir ini ni cerau di tanjir ini kap biru timur yang gawa yang ni ni duduk le, pihak yang khobar sudah ni kama atas itu lumiau sih. Pihak yang ada salah tiada kau ni mami ayi, air itu popjar lah, jangan tu ya. Lama ni duduk le lumiau biru engu pihak yang sih. Atuh pihak lah beli cima lumiau sih. Di ni di cima kama jangan. Mianlah itu mahu sahun di tanah pusi ayat jono agam sahun itu yang cincin cima itu dia bahu adika tua bro ayam pusi le sura ekorupi ma jumbuhan ni lumiau boyan tu, dekah pun ma tu tengen tu itu lene sura elaku jono ku ayu jaya di ni kebah tuan ma yang cincin tu, apa yang lain sini di temen temang aku pusat tuan ini temen temang ekorupi pusat tuan ni kama betul di lumiau di le sura tu tengen tu itu lene tarai Nenengah mita asu dia, anu ah lumiau dia. So, eli lumiau cingu ya bu dia. Di kripto ye atui do apa ni? Jono ah lumiau dah. Tuh tengen atui apa ni lumiau? Di ni temen temang kebalungu piat tuan ni bi. Eli tiang ni lumiau bu yang tu. Piat kini atui do tan ni ni surau di. Jono tiang mah kopi ada lah. Piat kini jono gu lumiau si de. Piat kini. Ye luang muru ale. Piat kini gu caw ni mita asu ah lumiau ale kuingu ya le. กางเกงเนี่ยกางเกงยี่มีเลยลาบิโรมาตอรุเนี่ยกอร์มูรากูมีชูโรอะไรพี่อาทิตย์กินกูเจ้าอยู่รอหน้าท้องเนี่ยมีตาสัวลุ่มยาวยาเลยขึ้นกูยาเลยไอ้ลุ่มยาวเชิงกูพี่อาทิตย์กินจันทร์กูจันทร์กูอาเป็นนี่นะเจ้าสยามลูกจันทร์กูลุ่มยาวมาเว้จันทร์ลุ่มยาวมาเว้จันทร์เอ๊ะขนาดกูมันลุ่มยาวเลยจันทร์กูวิญญาณลุ่มยาวมาเว้พี่อาทิตย์กินจันทร์กูลุ่มยาวเชิงปีเลยพี่อาทิตย์เดี๋ยวสัวเอราวูพบเจอละชีสองเจงกันแล้วมาจันทร์ว
ကျွန်တော်ဖျားသခင်ကသူမတတ်နိုင်တဲ့အရာတစ်ခုမှမရှိဘူးလို့ကျမ်းစာမှာပေါ်ပြရတဲ့အချက်မှာသူမဖြစ်ရှင်းနိုင်အောင်ခက်ခဲတဲ့ပြဿနာမရှိဘူးသူမကူတာနိုင်အောင်ဖျားနာတဲ့ယောဂမရှိဘူး သူမကဲတင်နိုင်လောက်အောင်အပြစ်ကြီးမာတဲ့အပြစ်သားဆိုတာမရှိဘူးဘုရားသခင်ကအပြစ်သားအလုံးကိုကယ်နိုင်တယ်ပြဿနာအလုံးကိုဖြေရှင်းနိုင်တယ်ယောဂအလုံးကိုဖြေရှင်းနိုင်တယ်ဒီနေ့ကျွန်တော်ကြုံရတဲ့အရာတွေကအရေးမဲကြီးလို့ကျွန်တော်ပုံမှန်ရှိပြီမဲ့ဒီအရာတွေအလုံးကိုရှင်းသားအောင်လုပ်နိုင်တဲ့ဘုရားသခင်ကလွတ်မြောက်စေတဲ့ဘုရားသခင်ဖြစ်တယ်ဆိုတာကိုစာရန်96တုံးမှာဖော်ပြထားတာအာမင်နောက်၄မ
mwene pomo udo mwye atang lo au nai ten di long chong swa niya lim tis sa do di ten yi dahin loa pshile mi eri ma cha ro piyata kinya chong ye ko na ya no ko na ya sa di ni chong lo shelter li shi ye chong di San Francisco ma pipi no shelter sa ra ga o mi shi e mi shi homeless di na mwye no piyata na pipi ro e ma domestic violence pipi ro ma kwe ta le kali di ตัวชูดิเนาะไอ้เชลเตอร์มาตั้วบ่ทาได้เชลเตอร์สรว่าไอ้มาตั้วบ่โคนาเลยเนี่ยเนาะไอ้ดิโลโหดุขะเนี่ยนี่แกเต็มบ่โคนาเสียเลยทาไปได้ล่ะเลยเจ้าหนูมุยในงานมาแล้วล่ะดิเลิกล่ะดิสิเออจังหนูดิคําพยาธิคินเนี่ยเจ้าหนูโกเจ้าหนูเนี่ยโคนาอย่างคือเชลเตอร์สรเจ้าหนูเนี่ยจําชื่อตั้วเสียไม่ชื่อเจ้าหนูปัตนาเนี่ยไม่มีชื่อเลยคําเจ้าหนูเป็นมาตั้วบ่โคนาเลยพยาธิคินเนี่ยเจ้าหนูเนี่ยโคนาเสีย เนี่ยဖြစ်တယ်ဆိုတာကိုအဲ့ဒါကိုဖော်ပြဒီမှာသူကအတောင်တော်အမွေးအုပ်နဲ့အောင်းနဲ့ဖုံးဥတယ်ဆိုတာအတောင်တော်အောင်းနဲ့လုံချုံစွာနေရမယ်ဆိုတာခရစ်တော်ယေရှုဖခင်ကဒီဂျေရုဆလင်မြို့ကိုဝင်တဲ့နောက်ဆုံးခီးမှာသူမျက်ရည်ကျတဲ့အခါမှာပြောခဲ့တဲ့စကားတစ်ခွန်းရှိတယ်အဲ့ဒီစကားကလည်းဆိုတော့ငါဒီတင်တို့ကိုကျင်းမာဒီကြက်ကလေးတွေကိုဝုတ်တယ်လို့ပဲဝုတ်ထားခြင်းနဲ့ဆန္ဒရှိ
ဖျားသခင်ကဣတိလာသူတွေသူ့ရဲ့လူမျိုးတော်တွေကိုဘလောက်ချစ်လဲဆိုတာကိုခရစ်တော်ကပြောတာဒီကျမ္မာကချက်ကလေးတွေကိုဝတ်ထားခြင်းနဲ့ဆိုတဲ့အဲ့ဒီစကားเนาะကျမ္မာကချက်ကလေးတွေကိုချစ်တဲ့အတွက်သူ့ရဲ့အတောင်အောက်မှာနွေးနွေးချွေးချွေးနေဝရံအတွက်သူကထားခြင်းနဲ့ဒါပေမဲ့မင်းတို့လက်မခံဘူးဒါကြောင့်ခရစ်တော်ကမျက်ရည်ကျတာဆိုတာပြောချင်တာတော့ဘုရားသခင်ရဲ့အတောင်တော်ကအင်မတန်နွေးထွေးတဲ့နေရာဖြစ်တယ်လုံခြုံတဲ့ shelter ဖြစ်တယ်ဆိုတာအဲ့ဒါကိုပေါ်ပြချင်တာဒီ National Geographic magazine တစ်ခုမှာရေးထားတယ်ဥစ္စာခင်ဗျားလည်းကြားဘူးမှာဖြစ်တယ်အဲ့ဒီမှာတောကောင်းနေရှိရပါတော့ Ranger ဒီဥစ္စာအဲ့ဒီတောကောင်းတွေကလက်ပတ်ပြီးတော့မှဒီတောတွေကိုလိုက်ပြီးတော့ချီရတယ်ဒီနေ့ကျတော့အဲ့ဒီတောကမီးလောင်သွားတယ်မီးလောင်တဲ့အခါမှာမီးလောင်ပြင်ကိုတွားပြီးတော့အဲ့တောကောင်းတွေကလိုက်တွားကြည့်တဲ့အခါမှာအဲ့ဒီမှာအော်ဆရာကောင်းတဲ့အရာတစ်ခုကိုတွေးတဲ့အတွက်သူတို့ကအဲ့ဒီ magazine မှာ article ရေးထားတယ်အဲ့ဒါကဘာလဲဆိုတော့တစ်ပင်ကြီးတစ်ပင်မီးလောင်သွားတယ်ဒါပေမဲ့အမြင့်ကတော့ကြီးကြီးကြံသေးတဲ့အတွက်အမြင့်ကဥစားရှိနေသေးတယ်အဲ့ဒီအခြေရင်းမှာသူတို့ကတေချာကြည့်တော့ငှက်တကောင်တည်နေတာကိုတွေ့တယ်ဆိုတော့အဲ့ငှက်ကလည်းသူ့ရဲ့အတောင်ကိုဖြတ်ပြီးတော့မှတည်နေတာလောင်ကျွမ်းပြီးတော့တည်နေတာနော်ပေါင်းကြည့်အကုန်လုံးမီးလောင်သွားပြီသူလည်းတည်သွားပြီအဲ့တော့သူကအဲ့ ranger ကအဲ့ဒီ net လေးကိုဒုတ်နဲ့ complete တဲ့အခါမှာဘာတွေ့ရလဲဆိုတော့အဲ့ဒီအတောင်အောက်မှာငှက်ပေါက်စားလေး၃កောင်ကမတည်သေးဘူးအဲ့မှာရှိနေတာကိုတွေ့ရတယ် ranger ကအင်မတန်မှစိတ်ထဲမှာထိခိုက်သွားတယ်တော့မီးလောင်တဲ့အခါမှာတကယ်တည်ပြီးနဲ့ရောက်တဲ့အခါမှာငှက်မကြီးကသူပြန်ပြီးတော့လွတ်ရချွတ်ရသူပြန်လို့ရတယ်နော်အဲ့ဒီငယ်မကြီးကသူ့ရဲ့ကလေးတွေကိုထားခဲ့ပြီးပြေးလို့ရတယ်ပြန်လို့ရတယ်ရှောင်လို့ရတယ်မီးလောင်တဲ့ဓာတ်ကိုသူရှောင်လို့ရဒါပေမဲ့ဒီလောက်ပူလောင်ပြင်းပြတဲ့မီးကို तू ကဆက်ကပ်ပြီးတော့ပူခံပြီးတော့အသေးခံခဲ့တာဒီမှာ तू မထွက်ပြေးဘူးဘာဖြစ်လဲသူ့ရဲ့ကလေးတွေကိုချစ်တဲ့အတွက်ဒီကလေးတွေကိုချစ်တဲ့ तू အသက်အသေးခံပြီးတော့အတောင်ကိုဖြတ်ထားပြီးတော့ဘလောက်ပဲပူဘူး तू ကလေးတွေမတည်စရာဘူးဆိုပြီးတော့ तू ကအနာခံခဲ့တယ်ဆိုတော့အဲ့ဒီအကြောင်းလေးကိုဒီ National Geographic မှာရေးထားတာဟုတ်တွေ့ရတဲ့အခါမှာဒါလည်းမေတ္တာနော်ငှက်မကြီးတကောင်ရဲ့မေတ္တာကသူ့ရဲ့အတောင်အောက်မှာရှိတဲ့ငှက်ကလေးတွေဆိုတော့ခုနကခရစ်တော်ယေရှုဘုရားပြောတာကအတောင်အောက်မှာမင်းတို့ကိုဝတ်ထားခြင်းလေဘုရားသခင်ရဲ့အတောင်တော်အောက်မှာနေရတာကအေမတာမလုံခြုံတဲ့ခိုလုံရနေရာဖြစ်တယ်ခိုနားရနေရာဖြစ်တယ်ဆိုတာကိုအဲ့ဒါကိုတွေ့တယ်အကြောင်းစံစာထဲမှာနော်ဆာလံ84မှာကြည့်တဲ့အခါမှာငါရဲ့ဝိညာဉ်ကဘုရားသခင်ကိုတောင်းတပြီးတော့မှဟိုစာခွန်အားရအများရဘာဖြစ်လဲဆိုဒီဇေယျတည်းလဲဗိမာန်တော်မှာလာပြီးတော့နေရာချတယ်။စာငဲ့တည်းလဲဗိမာန်တော်ထဲမှာမိရဲ့ဥလေးတွေဥပြီးတော့အကောင်လေးတွေပေါက်လာတယ်။ဘုရားသခင်ရဲ့ဗိမာန်တော်ဘုရားသခင်ရဲ့ယင်ခွင်တော်မှာလူမပြောတဲ့ငဲ့တော်မှာလာပြီးတော့ခိုလုံတဲ့နေရာကျေးဇူးတော်ချီးမွမ်းတဲ့နေရာဖြစ်တယ်ဆိုတာကိုအဲ့ဒါကိုဖော်ပြတာ။ကောလောသဲမှာတမန်တော်ရှင်ပေါ်လူပြောတဲ့စကားအင်မတန်ကောင်းတယ်။ကောလောသဲ၃ငယ်၃မှာအကြောင်းမူကားတင်တို့သည်တည်တော်သူဖြစ်၍တင်တို့အသက်ဒီခရစ်တော်နဲ့အတူဘုရားသခင်နဲ့ဝက်ထားလျက်ရှိကျွန်တော်ရဲ့အသက်ကဘာမှရှိလဲဘုရားသခင်ထဲမှာဝက်ထားတယ်ဘုရားသခင်ရဲ့အတောင်တော့အောက်မှာဝက်ထားတယ်ခရစ်တော်အားဖြင့်เนาะခရစ်တော်အားဖြင့်ဘုရားသခင်ထဲကိုရောက်နေတဲ့အသက်တာဖြစ်တာကိုကျွန်တော်တွေ့ရတယ်ဆာလံ139အငယ်134မှာကိုတော်ဒီအကျွန်ုပ်၏အကွယ်အကာအကျွန်ုပ်၏ဒိုင်းလွာဖြစ်တော်မူ၏နှုတ်ကပတ်တော်ကိုမျော်လင့်လျက်နေပါ၏အဲ့တော့ဘုရားသခင်ရဲ့ဘုရားသခင်ကကျွန်တော်ရဲ့ခိုနားရာနေရာအနွေထွေးဆုံးအလုံးချုံဆုံးအကောင်းဆုံးခွန်အားရနေရဝက်ထားရနေရဖြစ်တယ်ဆိုတာကိုစာလံဆရာဖော်ပြတာအင်မတန်မှကျွန်တော်တို့ကိုခွန်အားပေးတဲ့ဂတိတော်ဖြစ်ပါတယ်အာမင်နောက်ထပ်နှစ်ခုလောက်ကြံသေးတယ်နော်အဲ့တော့နောက်တစ်ခုကတော့အငယ်9နဲ့6မှာအငယ်9နဲ့6မှာသာဝရဖေဟာဒီကျွန်တော်တို့ညင်ဝတ်ရဖြစ်တယ်ဒါကျွန်တော်ရဲ့ peace ကိုပြောတာညင်ဝတ်ရနေရဖြစ်တဲ့အကြောင်းကိုဖော်ပြထားတယ်အဲ့ဒီမှာပါရေးထားလဲဆိုတော့ညအခါဖြစ်တတ်သောဘေးကို၎င်းနေ့အခါဖြစ်တော်များကို၎င်းမောင်မိုက်ထဲမှာလဲတော့ကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပတ်ကို၎င်းတင်တို့မကြောက်ရတဲ့အထူးသဖြင့်ဒီနေ့ကျွန်တော်ဥပတ်ဒီနော်နေ့အခါညအခါကျွန်တော်ရဲ့ဘေးဥပတ်ဒီကာလနာတွေဒီကိုရိုနာဗိုင်းရပ်စ်ကြီးကကျွန်တော်ကိုနေ့ရောညရောကျွန်တော်ကိုချိန်ချောက်နေတဲ့ရောဂါကဆိုးကြီးဖြစ်တယ်ဒါမျိုးဘုရားကျွန်တော်ကိုဂတိပေးထားတယ်ဒီအရာကိုတင်းတို့ဒီမကြောက်ရတဲ့မကြောက်ရဘုရားသခင်ကဘာဖြစ်လို့လဲဆိုကျွန်တော်ရဲ့ငြိမ်ဝတ်ရငြိမ်တက်ခြင်းကိုပေးတာဖြစ်တယ်ခုနကကျွန်တော်ပြောလို့ကျွန်တော်ရဲ့ဒီဘုရားသခင်ကကျွန်တော်ကိုငြိမ်တက်ခြင်းပေးတဲ့အခါမှာပင်ရဲ့ line တဘုတ်ကိုငြိမ်စေပြီးတော့မှငြိမ်တက်ခြင်းပေးတာရှိတယ်လို့အဲ့ဒီ line တဘုတ်အแทမှာကျွန်တော်ကို
ไลน์ดูว่าเทม่าเป็นเรื่องยินเตชิงูปีนั่นเด็กพยายามเลี้ยงเด็กสุดาวจังหวะตัวใหญ่แล้วพยายามที่จะจังหวะจังหวะเป็นนาฬิกายูเป็นอะไรมาด่าเรื่องเดียวจังหวะยินเตตัวเราไม่พยายามนาฬิกาสิบเนี่ยเทม่าเป็นเรื่องยินเตชิงูปีละสิบปีที่เทม่ากูจังหวะยินเตชิงูปีย้อนกลับเทม่าเป็นเรื่องยินเตชิงปีเด็กพยายามที่เอาพวกแบบจังหวะยินเขาเปลี่ยนไปเลยยุ่งสินะ ทวิสต์ทวิสต์สังเกตุลิมูนัยนักกุลัยเดลุตสุตัวลีลาตุติณาพิวเรพุ่ยลิมูนัยนักกุลัยไอ้ลิมูนัยเป็นเราเจ้าเสียกองเลยไอ้นี่อารมณ์เลยกองกิ่งอุปาทว่าอะไรเป็นการที่อารมณ์เลยลิสต์ลิสต์มองเนี่ยตัวมือบอยอดว่าอะไรเป็นเสียงดูนัวรู้กงลุงตัวที่มีอารมณ์อ่ะเปียสีเลยดีเลบุยไต่ขาเดียดด้วยทำไมตัวว่าไอ้นักกุลัยไปรอมไอ้ลิสต์ลิสต์มองเทม่าบาสิลเลสเราตัวลีลาละตัวเนี่ย เอาซะสันตาเดียพิสิริอ่ะส่งการ์ดมาเทปรอเทปรอไล่ตัวนี้เพราะตรงนั้นดูใครมีมือจ้อยดีดีด่าดัดเกะอันนี้ชี้เลยยาพี่เด็กแต่ไม่เอาส่งมาตัวพี่จะคุยตัวเลยไอ้ลิสต์มองเทปตัวเว้นตัวเลยคำว่าเทียวตัวเลยคำว่าอุดายเทม่าเนาะบาดุยเลยส์ตะเกะกูยินเตะเดียลิตคุยตัวอ่ะพี่มาตะอากูเอาซะเล็บปะเปล่าลิบุยพี่นี่แม่ตัวนี้เทม่าชี้เลยเนียลิกา ลงว่าเงินหุ้นในไลน์ในตลาดพี่เนี่ยส่วนเอเราตัวที่ติดตามเอเราตัวอย่างเอเราพี่อันตุเคียงอ่ะแค่เคจีเนี่ยส่วนใหญ่เนี่ยเจ้าอยู่เสียเลยเอ็มตันจีมาเป็นแม่เอริมาเงินหุ้นเสียเนี่ยสิเลยเงินหุ้นเสียเงินเต็มปีสกุปีเนี่ยตะคุชีเลยสระเอเราขอบใจนะเฮียเสียนะเสียชาวต้องเนี่ยลีมาบาริชาเลยส่วนเส้นเรื่องตีจีรอตัวดีกูรอในคนลงตัวเจ้าเงินเต็มเต็มตาจีนชิมีเจ้า สองสาวตัวมุ้ยมีทั้งหมดพี่อาร์ดีทั้งหมดพี่อาร์ดีเสียงมีคนลงล้อทั้งหมดพี่อาร์ดีนิสัยคนลงยาพี่ตัวมุ้ยพี่อาร์ดีคนลงเนี่ยตัวก็ยินเต็มชิมีสระกูกระดิบไปทาร์เลยเอร่าจำนะนอกจากนั้นก็คือพอพี่อาร์ดีได้เลยปุ๊บเราไม่มีตัวอ่ะเนาะนะบัจจีพี่อาร์ดีก็คือบัจจีพี่อาร์ดีก็มาบางครั้งเนี่ยเปลี่ยนยามเลยสระยินเต็มชิมเนี่ยปัตเตอร์บัจจีก้าวสวยขึ้นนะ แล้วปีศาจเนี่ยตัวสู้เจริญมันจะจีมาเลยด้วยแล้วปีศาจเนี่ยกบ้าเจ้ากบ้าปีศาจเนี่ยนั่นไม่เจ้าปีศาจเนี่ยลาบุรุษพีชเนี่ยปัตเตเดปีจิโกยีสวยจ้าเลยมันจะยีเตเดสังยีเลยเดเจตโตเซนเซนเลยเดปั้มเป็นเลยเดนอกังเป็นเลยเดเต็งเลยเดเนี่ยเลยเดเอราดิโกอันยูมีสวยมันจะลาบาร์เลยปีจิการเนี่ยลายยาวไปหรอเชมเปญส่วนไอ้ปีนี้เทม่าอันไหนยากตัวเลยปีจิกากะ ตัวนี้ทุชาเดบจิกาพี่เนี่ยปัจจุบันสุดเอริบจิกาตัวยีเดบจิกากะบาดีตัวอะไรสิโรเอ็มตันเจ้าเสียกาวเนี่ยเลี้ยบีมุนได้ดีไลน์เดบูรีไต่ขั้นนี่เรื่องสาวเต็มวิญญาณตัวยีสวยท่าเลยเอริมาติเป็นนี่เลยเว้ยลีไต่เดตัวจุยจ้าเนี่ยการจูเนี่ยฮารีเอราดิโกยีสวยท่าเลยจีนเอลูเชนโดยีเตชินลงว่ามหูเจ้าเสียกาวเนี่ยสัตว์เด็กเอโกสุยเสียกาวเนี่ยสัตว์ดูข้าพเจ้าหน้าดีเว้ยปีนี่เดบจิกาพี่เนี่ย ตุบจิกาแต่เป็นแม่เอริบจิกาเท่ามาทุสานะคือว่าคนนี้ยีไลน์ตัวบุรีเอ็มตันจีมาเลยไลน์ตัวบุคันนี่เลยดีจักกว่าจีมาเจ้าสองกว่าจีเท่ามาที่เป็นเลยตัวที่กันเลยตัวกันอุตส่วยอะไรเอริที่กันเลยเลยไต่ยีเนี่ยทำไมเอริที่กันเลยบอกมาเงี้ยไต่เลยตัวคุชิเลยเอริเงี้ยไต่เท่ามาเงี้ยเลยตัวกองอ่ะที่ดีเงี้ยเงี้ยเนี่ยบ้านเลยฮาร์บรอดเชนสตูนี่เลยปงจันนี่เนี่ยเงี้ยไต่เลยเท่ามา ชินีละเอริปงเลวสวยละสรุปปีกาตัดฉันลงว่าเจ้าเสียกาวเนี่ยอยากพี่เว้ยเนาะมุ่งได้หนีพี่เว้ยทำไมเอริเงี้ยเลยก็เอริเทม่าแต่ชิ้นส่วนเนี่ยเงี้ยเลยเด็กกาวตัวพี่สบายมานั่นไม่เป็นไรสรุปเอริสาก็อันไหนยากเลยปีกาวดิเนี่ยจรุ่ยเจ็ดตามมาเลยพี่อาร์ตกินยาเจ้าเสียกาวเนี่ยกบ้าตะคุลงูต้องลูกเช่าช้าสิเลยพี่อาร์ตนาฬิกาเทม่าเงี้ยแต่เลยเทม่าพี่อาร์ตกินเทม่าแต่ชิ้นส่วนนี้อะไร ยินเต็มชิ้นอุปีเดอจังเอเอราลิโกพอบยาละแต่ตอนนี้ดูที่อาสองตัวเงี้ยเสียช่องมาที่ลุยท่าเลยยินเต็มชิ้นอีตะเคียนดีกูรอได้ติ้งอัศมีพี่ขัดติ้งโนอัมมูอียาอาพี่ยินเต็มชิ้นอุปีตนาโรมุบาซิโรตะเคียนพี่อาดีติ้งโนอัปองเนี่ยตุชิโรมุบาซิโรจันลูกยินเต็มชิ้นปีเดนเดพี่อาดีขยันจงเนี่ยตุเส้นชีสลาวเอร่าเอร่าอุปพอบยาละ สามสี่อาจารย์รู้ได้ว่าที่ปีนี้ที่นี่ดีเช่นคำว่าอาจารย์รู้ยิ่งเต็มยิ่งหัวเช่นปีนี้เลยสำหรับอาจารย์รู้ว่าที่ที่ยาวกว่าเลยอเมนนอกส่งตะคุอะไรนอกส่งสุดาบาดีอุตสาห์ขังเงี้ยคนนี้เชื่อมา
ပေါ်ပြတဲ့အရာလေးဖြစ်ပါတယ်အဲ့ဒီမှာကိုယ်စိတ်တည့်ခုနှစ်ရှစ်မှာပါရေးထားရဲဆိုတော့တင်းကြီးအနာမှလူတထောင်တင်းကြီးလက်ရပဲမှလူတထောင်လဲတော့လေတင်းကိုမထီမခိုက်ရတင်းဒီကိုမျက်စိနဲ့ကြည့်၍မတရားတော့တူတူရရတော့အပြစ်ကိုမြင်ယုံမြတာရှိလိမ့်မည်ဒါကစိတ်ချယုံကြည်စိတ်ချရနေရပြောတာဘာမှလို့ပြောရင်တော့ယုံကြည်ခြင်းနဲ့တွားပြီးရောတာဒါပေမဲ့အင်္ဂလိပ်လိုက confidence ဆိုတာကယုံကြည်စိတ်ချတယ်เนาะယုံကြည်စိတ်ချတယ်ဘာပဲလို့လို့လုတ်ရဲကန်ရဲတဲ့စိတ်ဓာတ်ရှိတယ်ဆိုတော့အဲ့ဒီ confident အဲ့ဒါကိုပေါ်ပြတာဒီကျမ်းပိုက်ကလည်းအင်မတန်မှနာမည်ကြီးတဲ့တာဂတ်တကူရှိခဲ့ဘူးရယ်နောက်သူများတို့အကြောင်းပုံးမှာเนาะစစ်သားတယောက်စစ်တိုက်ပြီးတော့စစ်ပွဲမှာတနတ်မှန်တယ်မှန်ပြီးတော့လဲကြသွားတယ်ဒါမဲ့သူမတည်ဘူးတဲ့မတည်ဘူးဘာဖြစ်လို့မတည်စစ်တနတ်မှ
Bible တခုရှိတယ်အဲ့ဒီကျမ်းစာကိုလမ်းကြည့်ကြကမှာဂျီဆန်ကဘယ်မှာရပ်သွားလဲဆိုတော့ဆာလ97အငယ်98မှာရပ်သွားတယ်တင်းလက်အနားမှာလူတစ်ထောင်တင်းလက်ရမှာလူတစ်ထောင်လဲတော့လဲတင်းကိုမထိခိုက်ရဆိုတဲ့နေရာမှာဂျီဆန်ကရပ်သွားတယ်လို့ပြောတယ်ဘုရားရဲ့စကားသူမသေးဘူးဘုရားသခင်ကသူ့ကိုကာကွယ်ခဲ့တယ်နှုတ်ကပတ်တော်အပြင်သူ့ကိုကာကွယ်ရဲ့အကြောင်းအဲ့ဒါကိုပြောပြဒီနေ့ဘုရားသခင်ကျွန်တော်ကိုယုံကြည်စိတ်ချမှုတွေပေးနေခက်ခဲမှုတွေအထဲမှာဘာမှမကြောက်ဘူးယုံကြည်စိတ်ချမှုပြည့်ဝပေးတယ်ဆိုတော့ကအဲ့ဒီ confidence ကိုဘုရားသခင်ကကျွန်တော်ကိုပေးနေတာအာဗြဟံကယုံကြည်စိတ်ချမှုရှိတဲ့အတွက်တွားရဲတယ်ဘယ်တွားရမှမသိပေမဲ့သူတွားရဲတယ်မောရှိကဘုရားသခင်သူနဲ့အတူပါတဲ့အတွက်လူတသန်းကျော်ကိုသူခေါ်တွားရဲတယ် confidence ရှိတယ်ဦးဆောင်ရဲတယ်ယောရှုကဘုရားသခင်သူနဲ့အတူပါတဲ့အတွက်တတိရှိတယ်လှုပ်ရဲဒါတတိရှိလာပြီးတော့ဒီဂျေရီခေါကဆက်ပြီးတော့နော်ဂျေရုဆလင်မြို့တိုင်အောင်မြို့တွေအားလုံးကိုသူနိုင်ရတဲ့အခွင့်ကိုရရှိတယ်။အဲ့ဒါကစိတ်ထဲမှာဘုရားသခင်ကိုယုံကြည်စိတ်ချတဲ့နာခံခြင်းကြောင့်မလို့အောင်မြင်ခြင်းကိုရရှိတဲ့အကြောင်းတွေဖြစ်တယ်။ဒါဝိကလည်းငငယ်ကလေးကဒီလောက်ကြီးမားတဲ့ဂေါလိယကိုနိုင်တာကသူ့ထဲမှာ confidence ယုံကြည်စိတ်ချမှုအပြည့်အဝရှိတယ်။ဘာဖြစ်လို့ဆိုရင်တကယ်လူပလူကိုတိုက်ပွင့်ရတဲ့သူကဘာပြောလဲငါနဲ့သူဘုရားသခင်ရှိတယ်ဘုရားသခင်ကတိုင်အောင်ဘုရားသခင်ကြောင့်မလို့သူ့မှာအဲ့ဒီယုံကြည်စိတ်ချမှုရှိတဲ့အတွက်သူအဲ့ဒါကိုအောင်မြင်ခဲ့တာအကောင်းဆုံးတာဒကတွေကတော့ဒန်ယေလနော်ရှက်ဒရက်မေရှက်အဘေဒနေဂိုဘာဘလုန်နိုင်ငံမှာ confidence အပြည့်အဝရှိတဲ့ချင်းတဲ့တင်ချင်ချနော်မင်းလောင်တိုက်တွင်းရင်တွင်းမကြောက်ဘူးဘုရားသခင်ကိုပဲအားကိုးရသူစီမှာအဲ့ဒီ confidence ယုံကြည်စိတ်ချမှုအပြည့်အဝရှိတဲ့အတွက်ရှင်တဲ့သူတို့မကြိုက်ဘူးမီးလောင်တဲ့မှာသူတို့မီးမလောင်လူသားဖြစ်တဲ့ခရစ်တော်ယေရှုသူတို့ကာကွယ်ပေးနေတယ်ဆိုတာအဲ့ဒါကိုကျွန်တော်တို့တွေ့ရှိရတယ်ဆာလ95 23မှာဦးဘုရားသခင်အခြားသောသူတို့ကိုပျက်စီးရာတွင်းတို့ချပြတော်မူမီလူအသက်ကိုတတ်သောသူတို့သည်တစ္ဆာပြတော်သူမိမိအသက်တပွဲမြမရှင်ရကြားတဲ့ကျွန်ုပ်မူကားကိုတော်၌ခိုလုံပါ၏ဒါဝိက confidence အပြည့်အဝရှိတယ်ဘုရားသခင်တော့ငငယ်ကလေးက confidence ရှိတဲ့ဒါဝိကအသက်ကြီးလာတဲ့တိုင်အောင်သူ့မှာအဲ့ဒီခိုလုံတဲ့စိတ်အပြည့်အဝသူ့စီမှာရှိတယ်ဆိုတော့သူရေးထားတယ်။ဆာလ30:37မှာလည်းသူဒီလိုရေးထားတယ်။မတရားသောသူသည်ဒုက္ခများစွာခံရ၏။ထာဝရဘုရားကိုကူးစားသောသူမူကားဂယုနာသည်ဝဝင်ရန်တိုက်၏။ဖြောင့်မတ်သောသူတို့သည်ထာဝရဘုရားရှင်လန်းဝါမြောက်ကြလော့။သဘောဖြောင့်သောသူတို့ရှင်လန်းဝါမြောက်ကြလော့။ဒါဘုရားသခင်ကနော်သူ့ရဲ့အတ္တမှာဂယုဏနဲ့ဝဝင်ရန်ထားပေးတယ်ဆိုတော့သူကအဲ့ဒါကိုသူဖော်ပြတာဒါကြောင့်စိတ်ထဲမှာ confidence ဆိုတဲ့ယုံကြည်စိတ်ချမှုအပြည့်အဝသူစီမှာရှိတယ်ဒီချားအားဖြင့်ကျွန်တော်တို့လည်းယုံကြည်စိတ်ချမှုအပြည့်အဝနဲ့ကျွန်တော်အသက်ရှင်မှုအဲ့ဒါကိုဖော်ပြတာကျွန်တော်လေရင်စိတ်မှာတစ်ခေါက်ပြန်လာတော့ကျွန်တော်လေရင်ကင်ဆာနော်လေရင်ကင်ဆာဖြစ်လိုက်တဲ့အတွက်ကျွန်တော်မပြန်ရင်လည်းမဖြစ်ဘူးခီးသွားမှဖြစ်တဲ့အတွက်ကျွန်တော်stand by ကျွန်တော်နေပြရသေးလို့ကျွန်တော်ပြောပြီးတော့စောင့်နော်အေးစောင့်ခိုင်းစောင့်ပြီးတော့ကျွန်တော်ဥစားချေမကင်မိလက်မကင်မိ not stand by ခေါ်ရင်ငါများငါ့ကိုများခေါ်မလားငါ့ကိုများခေါ်မလားဆိုတာမတေချာဘူး stand by လေရင်ထွက်တဲ့အချိန်နော် not the scene ဒီနေ့နေကုန်နေဒီငါ့အလယ်မှာရောက်ပါမလားဆိုတာမတေချာတဲ့အတွက်ရင်တမမနဲ့စောင့်နေရတယ်ရမရမတေချာဘူးနော်အဲ့တော့အဲ့ဒီအခြေအနေကဘာလဲတူလဲဆိုတော့ confidence မရှိဘူးconfident ကျွန်တော်ရမရအမခံချက်မရှိဘူးဒါပေမဲ့လေလက်မကင်ထားတဲ့လူကတော့လေလက်မကင်ပြီးတော့တို့ခင်ဗျာကတော့အေးတောက်လိုက်မုံစားလိုက်စာအုပ်ဖတ်လိုက်ဥစားဖုန်းပုတ်လိုက်နေတို့ဘာမှပူစရာမရှိဘူးကြည့်ရတာစိတ်ထဲမှာမနာလို့ဖြစ်လာတဲ့ဒီလူတွေကိုဘာဖြစ်လို့ကိုယ်စီမှာအမခံချက်မရှိတို့အမခံချက်ရှိနေတာဟုတ်နော်ဆိုတော့တခါလေကြောက်လဲ
အကွာလက်မှတ်ရှိထားတဲ့သူဆိုင်ပြီးတော့မှစာအုပ်လေးဖတ်လိုက်ဖုန်းလေးပို့လိုက်နော်အဲဇာပုံလေးဆယ်ဖီလေးပါလေးဆွဲလိုက်လို့နေဒါပေမဲ့အဲ့မှာကဗျာဟိုစားကောင်တာနားမှာရစ်တီလုံးနေတဲ့လူတွေအများကြီးတို့တွေ့ရတယ်သူတို့စတန်ဘိုက်တမားတွေစောင့်နေကြတာကျွန်တော်တို့ကိုကျင်းစားတယ်ဟိုငါဟိုတော့လည်းငါတို့လိုပဲဒုက္ခငါမမျော်လင့်အမခံချက်မရှိဘဲမှာစောင့်နေရတဲ့အချိန်တွေဒီနေ့ကျွန်တော်ကအမခံချက်အ
ျွန်တော်အာမခံချက်အပြည့်ဝပေးထားတယ်။ခရစ်တော်ရဲ့လက်ထံဘုရားလက်ထံမှာကျွန်တော်ကိုစောက်ကန်ထားတယ်လို့ကျွန်တော်တို့ဘယ်သူမှလူမတော်နိုင်ဘူးဆိုတဲ့အာမခံချက် confident ကျွန်တော်စီမှာပြည့်ရှိတယ်။ဒီဘဝရောနောက်ဘဝရောကျွန်တော်မှာအာမခံချက်ရှိရတဲ့ဘယ်လိုရောဂါပဲရှိဘယ်လို virus ဖြစ်ရှိဘုရားလက်ထံကျွန်တော်ရဲ့ကိုယ်လိုရဖြစ်တယ်အာမခံချက်အပြည့်ဝပေးတယ်။ဘုရားဖြစ်တယ်ဆိုတာအဲ့ဒါကိုဒီဝင်လာချင်ပါတယ်အားလုံးဘုရားလက်ထံတော်ညီပေးပါစေ။